ုတ်ကဲ့ကျွန်တော်တို့ဒီအသေးစိတ်တော့ကျွန်တော်တို့ပြောလို့မရသေးဘူးဒီကကတော့ဒီ line ပြတာစခါကခလာရ304အမခန်စခန်းတစ်ခုပါ3ရက်တိတိကျွန်တော်တို့ကအဲ့ဒီမှာတင်းဖို့လုပ်တယ် mission tight vision လာတယ်ပေါ့ tight vision နဲ့ကျွန်တော်တို့ကစီလီရှင်းအချင်းတော့ဒီခံရတယ်ဒါပေမဲ့ဒီနေ့တော့စခန်းတွေလည်းအကုန်လုံးတင်းပြီးတော့ရှင်းလင်းဖို့တော့လုပ်ပေးတယ်တချို့ကတော့တစ်ပြေးချင်းဆောင်ကြတယ်လို့ပြောရတယ်ကျွန်တော်တို့အဲ့ဒါတွေကိုရှင်းလင်းဖို့လုပ်နေတာသူတို့ကိုမဖက်ထွက်ပြေးကြတယ်ဆိုရတာကျွန်တော်တို့ကလိုက်ပြီးတော့ရှင်းနေတာပေါ့နော်ငါတို့ဖက်ကအဲ့ဒီလိုမျိုးထိခိုက်ကြဆုံးမှုတော့မရှိဘူးဒီဆရာတန်ရရတာပဲရှိတယ်ဒါမဲ့လည်းတင်းစီမှုတွေပါတယ်ကအသေးချမရသေးဘူးခင်ဗျဒီလိုက်လေးပြီးမျိုးကိုတော့ကျွန်တော်တို့အမေနဲ့အခုနေမရှင်းလေးရဲ့ဒီပါလုပ်နေတဲ့အနေအထားအထိပေါ့အရင်ကတော့တက်စခန်းရဲ့ရေစခန်းရဲ့ရှိတော့ရေစခန်းတော့သူတို့ကဆုပ်ပြီးတာကြတယ်ပေါ့နော်အဲဒီရေစခန်းနဲ့တက်စခန်းကိုကိုအဲဒီတက်ကနေဆုပ်ပို့ထားတာဖြစ်တယ်အဲဒါကိုကျွန်တော်လုပ်တာလိုင်လင်းပြီးတက်စခန်းကိုတင်စီပြီးတော့လိုင်လင်းပြီးမြို့ကိုထင်ချုံဆုပ်မို့ထားပြီးပေါ့ကျွန်တော်တို့ထက်ကနေအဲကျွန်တော်တို့ဒီကတော့အခုချင်းတောင်ကတော့အဲဒီအထိုင်စခန်းလေးရတော့စခန်းပြင်ထက်တာမျိုးမရှိတော့ဘူးအဲ့တော့ねကျွန်တော်တို့ကစတုတ်တိုက်ဖို့ဆိုလို့ risk hunting looting တိုက်ဖို့သူစီပြောင်းနေလဲကျွန်တော်တို့လုတ်လိုက်တာကျန်တဲ့ဟာတွေလည်းကျွန်တော်တို့လုံရင်လိုအပ်တယ်လို့အဲ့လိုပဲဆက်ပြီးတော့အခုတပြည်လုံးမှာရှိနေတဲ့လင်းနဲ့ကန်ဖွဲ့စည်းတဲ့အားလုံးရဲ့ပြည်ဟာအတိုင်းကျွန်တော်တို့ကဆက်သွားဖို့ပဲရှိပါတယ်ဟုတ်ကဲ့